ဒါတော့အဲ့လိုတူတူတာတော့ဘယ်ပြောမှမတော့ကွာအဲ့ဒါတော့အဲ့လိုတူညဘုရားဘယ်လိုရှိခိုးတာတော့ဘုညဘယ်လိုရှိခိုးတာတော့ပြောခုနလိုပြောတာပါနော်ဘုရားနေပြီးတော့ဘယ်ကတုံးကြီးနဲ့နေရတော့ပြောတယ်ပါနော်အဲငါတို့ကဘယ်တော့မှသူရင်မထားပါဘူးဘာလို့ကတုံးနဲ့နေရပါပဲလို့အဲပြောရပါလားအဲ့ဒါလိုအဖို့ကိုလည်းပဲဘခုတစ်ဖက်ပေါ်ပြီးတော့ထားကြတယ်အဲဟုတ်တယ်လို့တို့ကလည်းအမြဲတမ်းတစ်ခါနှစ်ဖက်လုံးခြုံထားတယ်မလုပ်ပါဘူးလို့အဲ့ဒါကြောင့်သူအဲ့လိုပြောတဲ့အတိုင်းကလိုက်တာနေတယ်သူကညွတ်နေတာဟုတ်ပါလို့သူမညွတ်ရင်ဘုလို့ချင်မလုပ်နေပါဘောလို့အဲ့အဲ့လိုဆိုတော့ခါတော့အဲ့လိုမပြောဘူးညွတ်တယ်အဲ့ဒါပြန်ချင်ပို့တာလို့ဘုန်းကြီးဘုန်းကြီးပြန်ချင်ပို့တာလို့ညောင်းဖို့အောင်လေအဲ့ဘုန်းကြီးတယောက်ထည့်ရှိပါတယ်အဲ့လိုမျိုးလို့အဲ့ခုကတန်ခါမင်းတူလာတယ်ပြောတာပြောတာဗျာအဲ့အဲ့လိုဖြစ်တယ်ဗျာဘုလို့သားတော့အကဲကိုလူတွေမသိကြပါဘူးလို့ပြောတာတော့နော်အဲကျို့တို့လည်းဟောဖျားပြီပါလေဗျာဖျားရဲ့ပြောစုစကားတိုင်းကတိုင်းရပါပါဖျားကတော့မပြောဘူးလို့ဆိုတဲ့စကားကိုသူပြောသွားတာသူပြောစုစကားတိုင်းကိုကသူတပည့်ပဲဟုတ်တယ်လိုက်လာမှာပေါ့အဲတော့အခုတရားတော်တော်လည်းကြားပြီနော်အဲ့ဒါကြတော့နော်တကယ်အဲ့ဒါလည်းမလိုက်တာချင်းတတ်ကြဘူးဗျာနော်ခင်ဗျာဟုတ်လားအခွားကြီးဗျာလောက်ကဲလာလာရှိတယ်လားရှိတယ်ဟုတ်ပါဘူးအဲကျောင်းကြီးကြီးကအကြောင်းပဲဒီကျောင်းတော်ကဒီရေကအကြောင်းလေးပါဟုတ်ပါဘူးအဲ့လာကြခင်ဗျားတို့မိသားစုတော့ပါတာဟုတ်ကဲ့ပါအဲကျောင်းတော်ကအာသူတို့တရားဟောတယ်ဘုရားသိဖို့ပါဘူးပေါ့သူ့ဖားကြီးကတကယ်ကိုတရားလုပ်တယ်အဲအဲ့ဒီတရားဖားကြီးကိုအကြောင်းပြုပြီးဟောပါတယ်သိဖြစ်တာပေါ့ဗျာသိဖြစ်တော့ဖားပါရီလုတ်တော့ဘုရားပဲလုတ်နေပါဘုရားပါတော့ပြောရပါဘုရားပဲလုတ်နေသွားဘယ်လိုတရားလုတ်တာတော့ဒိဋ္ဌိတရားတကယ်လည်းရိတာကြောက်ဘူးခြေကျန်သွားလိုက်ခြေကျန်သွားလိုက်အဲ့ဒါပဲလုတ်နေတော့ပါတော့အဲ့တော့တကယ်တော့အဲ့ဒီတရားထုတ်တာဟာပတ်နေအပ္ပါဘွားတာပါပဲတော့ဒီမှာလည်းတရားမပေါ်ဘူးမတရားအပ္ပါလည်းတရားမပေါ်ဘူးမတရားအဲ့မတရားတွေလုတ်လို့ရှိရင်တရားကပူပြောက်သွားပါကျမအိပ်ပါဝရခေါ်နိုင်လေတရားကိုဝေးလေကာမပဲလိုက်နေတာပါတရားဆိုတာမိစ္ဆာတည်တယ်ပြောကြပြတော့ကျမအိပ်ပါပြန်ပြန်ရတော့အဲ့လိုဖြစ်တယ်ကွာဒါတော့အခုပြောချင်တယ်ဘွားလို့တရားထုတ်တယ်ဆိုတာဘွားတို့ရဲ့အဲဆိုင်အဲဖာရဆိုတဲ့အသိပြပန်းနေပြီတော့ဗောအဲ့လိုဆိုတော့လို့ဘာမထုတ်နေတော့ဗောတရားထုတ်တယ်ကွာဘာတော့ဘွားအထုတာပေါ့လားနောက်မှမရှိဖို့အတွက်ရှိဖို့အတွက်ကောင်းကောင်းရှိဖို့အတွက်မရှိဘူးကောင်းအကောင်းဆုံးအထုရဆိုမရှိတဲ့ပုံရတဲ့အထုတာလို့နောက်ဘဝအတွက်အထုတာတော့လို့ဘာလို့ဒီတက်ကနောက်ဘဝရည်ရည်တည်းကြီးလဲနောက်ဘဝစတာကိုသူတို့ကပြောတယ်လို့နောက်ဘဝစတာသူမပြောဘူးလို့ကြုတ်တွေ့တယ်ဗျာကြုတ်တွေ့တဲ့အခါကျအမကြီးကြီးဘုရားမပြောဘူးတဲ့လားသူကဘုရားပြောတယ်လို့ကိုယ်ကသိဖို့ဒီကတည်းကအဲကြည့်ထားတာလေအမေပြောရလည်းမဟုတ်ဘူးဟောပါဘုရားကြည့်ပြောရလည်းမဟုတ်ဘူးဘုရားပြောတာဘုရားပြောလို့တာသူတို့ဖြစ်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 ပြီးပြောတာကြတာဖြစ်တယ်ပြီးတော့သူ့လည်းသာတော့အမေပြောလို့ရောက်တာနောက်ဘုန်းကြီးပြောပြောတယ်ဆိုပြီးရောက်တာနောက်ကြပါဘုရားပြောတယ်ဆိုပြီးရောက်တာအခုဘုရားကတိုက်ရိုက်သွားတွေ့ရတာသူမပြောဘူးလို့ဖြစ်သွားပြီဆိုတော့ဟာဒီနောက်ဘဝတော့ခက်ပြီဘဝဆိုတော့အမျိုးမျိုးကျုံလည်းပဲသူ့နောက်လိုက်နေအောင်ယူစားကြရတယ်လို့ကျို့တော့တော့ဘွားယုံတာမရှိဘူးလို့တော့ပြောရမလို့ပါပဲဗျာလို့ဒါလည်းအရင်တော့မပြောဘူးပါဘူးလို့ကျို့တော့တော့ဘွားယုံတာမရှိဘူးလို့ဆိုတော့တော့ဘွားအတွက်နဲ့ကျို့ဒီဘွားဘာလို့ခြင်းလို့ခြင်းမရှိဘူးဘာကြောက်ကြောက်လို့တချာလုံးပါပဲတော့ဘွားကခါရဟိုလေကိုတော့ဘွားတော့ပြောလုံးပါပဲဘာကြောက်ကြောက်လည်းမနေဘူးလို့ဘာမက်မက်လည်းမနေဘူးလို့အဲကြောက်တာနေမဲ့တာလုံမြောက်တတ်နေတဲ့များကြီးဝေးသွားအောင်တော်တဲ့နေပဲသူ့စီဘုရားဘုန်းကြီးယုံတာလို့အဲ့တော့ပြောမစင်တော့ဘုရားတော့ကိုလိုက်ခုလိုက်ပါဆိုတော့ထားတဲ့စိတ်ဓာတ်ဟာကျုပ်ကြောက်ခြင်းရှိတာဖြစ်တယ်ဆိုရဲကျုပ်လောက်တော့ဘဝယုံတာမရှိဘူးလို့တော့ပြောရမလို့ပါပဲလို့ခင်ဗျားတို့လည်းဘဝယုံကြပါတယ်လို့အဲယုံကြတယ်ဆိုခင်ဗျားတို့လူကြားချီအောင်လူမှာပေါ့လို့အတော့ပြန်ချီအောင်တောက်မှာပေါ့လို့အဲ့ဒီလိုလောက်ပဲလာတယ်တကယ်ကိုကိုယ်တော်လုံးကိုပြပေးတာရှိဘူးလို့ဒါလို့သူကအဲ့လိုပေးတာဆိုတော့အဲ့ဒီဘဝဆိုတဲ့ဟာယုံလို့ပေးတာတော့လို့အဲ့လိုပေးလိုက်ရင်ကနေပြီးတော့
ဘုရားမပြောဘူးလို့ဆိုတာလည်းဖြစ်တယ်ရောအာအဲ့တော့ဘာလာယူပါဟောကျော်လည်းမယူတော့တာတကယ်ကိုမယူတော့တာအဲမယူဆိုတာလည်းပွားလည်းနေတယ်ဟာမြတ်ဘုရားမယူဘာနောင်ဘုရားမယူအဲအဲ့လိုဖြစ်ရင်ငါတော်ဘုရားမယူရင်ကုသိုလ်ဒါမှမရှိရောလေပါအကုသိုလ်ဆိုတာဒီလည်းပဲမရှိရောပါဘာလို့ဒီတော့ကုသိုလ်ရှိတယ်ပြည်တော်ဘုရားကြပါကောင်းတယ်ဖြစ်တယ်အကုသိုလ်ရှိတယ်ဆိုရင်တော့ဘဝကြမှာပြုပြတာဖြစ်တယ်။တော့ဘဝမရှိဘူးလို့ပြုပြလို့ဖြစ်တယ်။ကောင်းကျိုးလည်းမရှိဘူး။ကောင်းကျိုးလည်းမရှိဘူး၊ဆိုးပြေလည်းမရှိဘူးဆိုတော့ကုသိုလ်လည်းမရှိဘူး၊အကုသိုလ်လည်းမရှိဘူးဖြစ်ပြီ။အဲကုသိုလ်နဲ့အကုသိုလ်ဘယ်ကတော့မသားဘူး။ဘယ်မှာပဲလို့တော့ဘဝကမရှိဘူး၊မဟုတ်တဲ့ဟာကြီးပဲ။အဲမဟုတ်တဲ့ဟာကြီးပဲလို့ကုသိုလ်နဲ့အကုသိုလ်ပြောဖို့မကောင်းပါဘူးပေါ့။ဘာလို့လဲဆိုတော့တကယ်လို့သာအကုသိုလ်ကိုလုံးကြည့်ပါအကုသိုလ်ကိုဘာမှသာပြည့်ဘာမှမပေပေါင်းအဲသူ့နောက်ကိုငါတော့လိုက်ချက်လိုက်ပါတော့လိုက်ကြည့်လို့လိုက်လို့ချင်းပြီးသူ့ဘုန်းကြီးကလည်းငါ့ကိုဘာမှမဟုတ်ဘူးဟောပြောကြတာပါအဲငါ့ကိုဒီဘုရားတော်တော်ဘုန်းကြီးအဲဘုန်းတော်ကြီးကအဲဒီလိုမျိုးလို့ငါ့ကိုသူကလည်းလေးစားကြတယ်ငါကောင်းလို့လေးစားတာငါမကောင်းရင်ငါ့ကိုမလေးစားအာရာတိတိလို့ဘုရားရတယ်ဆိုတော့တော့တော့လောက်ကျင်မှာတော့ဟုတ်ပါတယ်။ဟောအဲ့ဒီဖြစ်ပါတယ်။ဆိုတော့ဒီလိုသူရဲ့အကုသိုလ်ကလည်းဒီပါရမီပြည့်ဖြစ်ပါပါလား။ဟုတ်ပါဘူး။ကုသိုလ်ကလည်းဒီပါရမီကျူးပေးတာပါလား။ဟုတ်။အဲ့ဒါကြီးကိုပြီးသွားတယ်။အဲကုသိုလ်ဆိုတာတော့ဘုရားမှာကျူးပေးတယ်လို့သူစာမဲ့ပြည်တယ်ပြထားတာ။ဝိဘတ်ကတော့ဘုရားကြပါပြတာ။အဲ့ဒီဒီမှာမကြည့်ဘူးလို့ဆိုတော့အဲဘုရားကမကြည့်ဘူး။အဲ့လိုပဲဘယ်ဘုရားလည်းမကြဘူးပေါ့လို့။သူတည်းလည်းမဖြစ်ဘူးပေါ့လို့။ဟောအဲ့လိုဆိုတော့ဒီမှာလည်းဘုရားလည်းကြတယ်။ဒီမှာလည်းအဋ္ဌိတ္တိလည်းကြီးပေါ့။ဟုတ်တယ်လို့ဆိုတော့ဒီလိုဆိုတော့အာဟုတ္တဆိုတာတော့ဘာမှမဟုတ်ဘူးဆိုတာ။တကယ်တော့ဝိဘက်ကဘာလို့လို့ဖြစ်တော့တော့ကြမှာဒေသာသင်္ခါလို့ဖြစ်တော့ဝိဘက်ကတတိပဲ။တတိဆိုတာကိုဒီကအဖတ်ရောက်ရှိဘုရားရဲ့တော်ကဘုရားရဲ့ဖြစ်တာတတ်အဲ့တော့ဟောတတိကိုဝိဇ္ဇာပြောဟောတတိကိုဝိဇ္ဇာပြောပြီဆိုတဲ့ကအဲဒီဝိဇ္ဇာဟာကိုဖြစ်တာအခုဟုတ်တဲ့ဟာလို့ဟုတ်တဲ့တတ်ရှိအခုဟုတ်တဲ့ဟာကိုလုပ်ပြီးအခုဟုတ်တာကိုလုပ်လုံးဝတဲ့တတ်ရှိဟောတတိရှိတာဝိဇ္ဇာအဲ့လိုဝိဇ္ဇာကြည့်နေတာသိကြတော့ဘုအခြေဖြစ်သိကြတာပေါ့ဒါပေမဲ့အကြောင်းတင်လို့ဒီလုံတုံးကပါရင်မျိုးတတိယမှာသွားတွေ့ပြီဆိုတော့အဲ့ဒီတတိယကိုထားလိုက်ဟောထားလာတာပြည်တာပဲဟုတ်ဟောပြည်တာဆိုတာဟာလည်းတကယ်တော့တတိယတည်းဝိဘက်ကတည်ဖြစ်တာပဲဝိဘက်ဆိုတာလည်းကံကနေဖြစ်တာပဲကံဆိုတာလည်းပဲပြည်တာကနေဖြစ်တာပဲဒီတော့ကျလည်သွားတာကိုသူသိတယ်ဟုတ်အဲအဲ့လိုတည်တဲ့ခါကျတော့ဟောသေဝနာဝါကိုသူကမယူတော့ဘူးပေါ့နော်အချင်းဝနာဝါမျိုးသူပြောတဲ့စကားသူကနားမထောင်ဘူးဟုတ်နော်အမေလည်းတကယ်လို့ရှိနေတယ်နားမထောင်ဘူးမေရတော့တည်ပါ့ပါဆိုတော့နားမထောင်ဟုတ်နော်ဘယ်သူမှနားမထောင်ဘူးဗျာအဲအပတ်တည်တဲ့ခါကျသူကလည်းတိုက်ချပလိုက်တယ်တော်ငါကလည်းမတည်တော့ရည်တယ်လည်းမချတော့ပဲတော့ဗျာဒီကကြီးကလည်းပဲပွဲလိုလမ်းတော့လည်းပါတာတဲ့ခါကျတော့ตัวผู้ดีเนี่ยเบรอสมัยตัวเดียวเนี่ยมาตาอยู่อดีตที่เคยทําจ้ะก็ป่วยล่ะป่าล่ะบ่นะไอ้ป่วยล่ะนี่ป่าได้หลูเฉยสอกระตาแล้วตีน่ะบ่เนาะแกบ่ตาถ่าไปสู่တော့เยตัตติเลยแหละผู้ดีป้าแต่จะตกแล้วก็เลยตัวป่วยจี้ในเยตัตติก็ป่วยจี้ในพอมาถ่ายไล่ได้จ้ะไอ้หลูเนี่ยเลยเสียไปแล้วเอาก็ดิโหจ้ะแต่แกบ่ตาถ่าไปเลยตัวก็คันน่ะป่วยน่ะบ่ใช่มั้ยตะนึกก็ไม่ติดผู้เดียวหลูบอกเลยนะใช่มั้ยတော်ကြရရေးသက်ချအမြွေတာမလုပ်ဘူးမျိုးလို့ဘာကြောင့်မလုပ်တလဲလို့ဒါဟာတော့တကယ်ရှိရှိပြီးပြောလိုက်တာပါတော့ပြောလိုက်တော့တယောက်မှမသိပါဘူးပြန်ပြောလိုက်တော့တယောက်မှမသိအောင်တော့ကလည်းကျုပ်ဆရာဘုန်းကြီးဥပဒေဆရာဘုန်းကြီးကလည်းပြောတယ်ကွာကျွန်တို့တပည့်ကိုနင်တို့သားတပည့်ကိုတဲ့ညာနာကိုသွားပြီးတော့နားမသွားစေနဲ့တဲ့ညာနာကသွားလို့ရှိရင်နင်တို့တည်လဲဆိုလို့မဟုတ်တင်ပါဘူးဆိုတော့ပြောတယ်ကျန်နေတဲ့ကြောက်ရလဲကဘယ်လိုပြောနေတာလဲနော်ကျိုးတင်းတော့ပါလေဟာကျန်တာရာမင်းလုံးပေါ်တော့မင်းတို့ဘုတ်ကြီးတွေကုရီတောင်တက်ရမှာမဟုတ်တော့ဘူးအဲဘာလို့လဲလို့ကြာတယ်ဟာကျိုးဘာသားလို့လဲပါတယ်
သားတရားကလူရဲလူမသားလားဟောလူရဲနောက်ဘဝအတိနဲ့လူကြတာပဲနောက်ဘဝအတိတာလူရဲစီပျောက်သွားပြီဆိုတော့ဘယ်သူလာပြီးတော့လူတော့မှာဟုတ်တယ်မလူရဲတို့ကပါသားပါဘူးဘာမသားပဲနဲ့သူကဘယ်လုံးပေါ်လာတော့ကဲအဲ့လိုပြောတာဗျာဟောအဲ့ရှိတယ်ဗျာတဲ့နောက်ဘဝကဒီကစားမင်း6တာတွေမင်းကြားဘူးလားတဲ့မသိဘူးလားတဲ့ငါဒီချကိုတကယ်ချောက်ထားဘူးလေဗျာအာတတိချားမှာပေါ့ဗျာလည်းကပြောတော့နော်ကျေးဇူးရပါဘောလို့ဆိုလဲခင်ဗျာဘယ်လိုချောက်တာလို့ဆရာလို့ပြောပါလဲ။အဲ့ဒါဒီကြောင့်တော့တယောက်ပဲနေနေရတယ်။ငါလားခေါ်တာလည်းဘူးပြင်းဘူးပြင်း။ငါခေါ်တော့ဘူးတော့ဟာဆိုတော့အဝင်ခဲ့လို့ခေါ်လဲဝင်တော့ဆိုတော့ရှိဘူး။အာတော့ပြောင်းနေတာခင်ဗျာဒီကနေ့ပတ်ကြည့်။ဒီကနေ့ပတ်ကြည့်။အဲ့ဒီကသူ့ပြောင်းနေလို့တွေ့မလားဆိုတော့ဘယ်လိုမှမတွေ့ဘူး။ဒီချောက်တာအများကြီးလည်းကြီးလေကြီးပဲတဲ့။ဟုတ်ကဲ့။အာဒီတိတော့သူ့ရောက်ရှားမှာပေါ့ဗျာသူကပြောတာပေါ့နော်တတရောက်ရှားမှာပါလို့မင်းဘယ်လိုလုပ်ရရှားလို့ရပါတော့ဦးပါလဲပဲဒီလိုလဲပြောတယ်ချောက်ကားတာမဟုတ်ပဲဘယ်လိုလုပ်ရှားလို့ရပါတော့ဒါစေသူ့ရောက်ရှားကြည့်ပါဦးဗျာခင်ဗျားကြောက်မှာအပိုးတွေရှားလာလို့ပြောပြန်ဒါမင်းပိုးသားတာမင်းမသိဘူးလားကွာတဲ့ဒီတစ်ချက်ကလက်ပတ်သားကြီးပြက်ခါတာဆိုတော့ပိုးတွေကလက်ပတ်သားလည်းသူ့မကျင်းသေးဘူးလို့ပြောတယ်အဲ့ဒါလာပြီးတော့ပိုးတွေတိုက်တာပိုးမုံတွေပြင်အောက်ကကြမ်းပြင်ပါသားတဲ့ကြည့်ညောင်းပဲတဲ့သားတယ်ဘာလဲပိုးတွေသားအာပိုးသားရင်တွေ့တော့ပဲဆင်းမဆင်းတာဒါနဲ့တပြီးတော့လည်းပဲအဲ့လို၆ခုလေလို့အဲ့ပိုးကပိုးသားတော့ဆိုတာအဲ့ထက်တဲ့ပိုးကဥရာလို့ပိုးတော်လေးရောက်ပေါက်လေးလို့တောင်လေးထားခဲ့တာလို့အဲ့တော့ကြီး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 လာပြီနောက်ကျအတော်တော်လေးပေါက်လာပြီအဲ့အတော်နေတုံကြီးလာတယ်အတော်ခတ်ခတ်ကြီးလာကြီးတဲ့အတော်ကဥပင်းဥပင်းလို့ခေါ်တယ်သူပဲပြလို့ကြုတ်တော်တယ်မှာအဲ့လိုဖြစ်ဘူးတာလို့အဲ့လိုပြောအဲ့ဒါတူတယ်လို့ဆိုပါဘယ်လိုကွာခတ်ပါအောင်အဲ့လိုပြောလို့နိုင်ပါဦးကြုတ်တယ်ခေါ်တော်ကြီးတယ်အဲ့ဒီအတင်းသုံးပါပေါ့ဗျာကျွန်တော်ရတော့ပြည်ဘယ်သူမှမရဘူးဘယ်သူမှမရရနေပြီးတော့ခင်ဗျားတို့ဒီကိုသူကပြောလိုက်ပါဟာပြောတော့ပြောလိုက်တာကျုပ်တော့ယုံတာရှိဘူးကျုပ်တယောက်တည်းပဲပယ်နေတာလည်းရှိတယ်ဗျအဲ့ဒါကျုပ်ဟာကဲကိုပြီးပြီဖြစ်တယ်ဗျာရဲ့တပည့်ဆိုပြောတော့ညာတို့ပြောတာငါပြောတာအဲ့ဒါကြောင့်ဘယ်လိုပြောတာဘယ်လိုပြောတော့ဘယ်လိုပယ်နိုင်သွားတယ်ဗျာနော်ကဲကျုပ်ရဲ့အဲ့ဒါပဲတွေ့ဘူးတယ်ဗျာနော်လူကြီးတဲ့နားထောင်လူတွေဖြင့်သူ့တယောက်ပဲတွေ့ဘူးတယ်လို့ပြောကြလို့ဗျာနော်အဲလူငယ်တွေရတော့လူကြီးရတော့ဒါမထောင်နိုင်ဘူးကြာလူကြီးရတော့ပူပြီးတော့တွဲတာပေါ့ကြာအဲလူကြီးရနားထောင်လို့ကခင်ဗျားအမေရဲ့တွေ့တယ်ကျုပ်ရဲ့အမရဲ့ဇက်မာကြီးဖြစ်တယ်ဆိုတဲ့အခုနေတော့ကြာမထိုင်နေတော့ကျုပ်ပြောအဲ့လိုပဲဒါနောက်ဘဝပြောခင်ဗျားသိရတယ်လို့ပဲနဲ့နောက်ဘဝကိုသင်ယူနေတာပဲဒီလက်တကယ်မထိုင်တော့ဘူးကြာပါတယ်ဆိုတော့အဲအဲ့လိုလေးပဲဖြစ်နေတာဟုတ်တကယ်တော့ဒီကနောက်ဘဝကိုတွက်နေသေးတယ်တော့မဟုတ်ဘူး။အဲ့တော့အခုတော့ဒီနားထောင်နေရတဲ့ဒီဟာအာဒီကသူ့ဝက်ကွာတမျိုးတည်းပေါ့လေ။သူ့ပြားရက်နဲ့တမျိုးဝဲဟာတွေ့ရတယ်။ဟုတ်ပါဟုတ်ပါဘူး။ဘာမှလည်းဟုတ်ပါဟုတ်ပါဘူးနဲ့။အတားလေးပဲပဲပြည့်နေတတ်တာ။ဟုတ်ရတော့။အဲ့ကျုပ်တို့ဒီကိုလာကြတယ်ဆိုတော့ကျုပ်တို့စကားကိုနားထောင်နိုင်လို့ရတာဖြစ်တယ်ဆိုတာတော့နားထောင်ကြတာပါဗျာ။သိကြပါလား။အဲ့လိုမျိုးပုံလားပေါ့နော်။เป็นได้บาเลยตะเกลุไม่เป็นไปถึงเนาะนะครับบาบ่หมดผู้เสียบาบ่ต้องจ๋าผู้เสียนะพุทธองค์หมดเลยบาหมดแล้วเมษาเดชิพุทธาครับกูก็เลยเมษาเดชิโลกูไม่ติดหูยานะกูก็เลยเมษาเดชิขึ้นได้ครับเนาะเจนเนี่ยอยู่เลยพุทธองค์เมษาเดชิคือว่าย่อได้ครับจิตตัวหลุดแน่สิคนเดียวแค่เสียครับอามั้ยตัวหลูญาติอยู่ตัวเราแม้ตามาทิฐิเนี่ยดูๆบาลูๆบ่เปียอ๋อไอ้นี่ขึ้นตาเออตัวหลูก็တော့ไอ้หลูญาติเบิกษาทิฐิปิดไปสู้ตามาทิฐิเนี่ยก็တော့ดำเหมือนเนาะขึ้นมาไอ้เจ้าเบิกษาทิฐิอาตันเลยตามาทิฐิอ่ะตัวเราไม่อยากดีอ๋อไอ้นี่ขึ้นมาเออแล้วก็เนเนลิสิจิตรงชื่อมาตามาทิฐิอ่ะไปได้ได้ไปเยอะมากเนาะเนเนลောက်มาชื่อจิตรงชื่อได้ตัวก็တော့อยากรู้อยากအဲဟိုတရားတွေကနာလို့တတိယနာလို့မရဘူးဒီကဲပါဟုတ်လားအဲဟိုတရားဒီတရားလို့ပြောတယ်ခမဟိုတရားကဘုသူတရားတော့ဘူးတရားတရားပဲတဲ့သူကတော့ပြောကြတာဟာဘုရားကတော့ဘုရားကပြောပါဘူးတဲ့သုံးပြန်ပါ
ဘယ်လိုလုပ်ပြီးတော့ဗျာတရားတရားလို့ပြောတာသူ့ကိုပြောမှာပေါ့နော်သူကျင့်တာတရားရဲ့နဘဝအတွက်ပဲကျင့်တယ်နဘဝအတွက်ပဲကျင့်နေတာဖြစ်တယ်ပဲသူကျင့်တဲ့ဟာကြီးကတော့ဘာများလည်းမဟုတ်လို့ဘာလဲအဲ့ဒါဝိစာတည်းဘာလို့ဝိစာတည်းခုနကဘုရားတရားကိုလွှဲသွားတော့ပြီးတယ်ကျမကအဲ့ဒီအဘိဓမ္မာကိုလှုပ်လိုက်ရအောင်တော့အဲ့ဒီဘိဓမ္မာကတော့ဟောဘာပွားတယ်အရှိပြေးလိုက်ရောအရှိပြေးလိုက်တဲ့ကျဗုဒ္ဓဘာသာတွေကလည်းပဲအဘိဓမ္မာကိုသင်္ခါရဏတင်တယ်ပြောတာထက်တင်ပြီးတော့တခါတော့ဘုရားတရားလည်းပေါ့ဘုရားရဲ့တပည့်တွေကနေတော့ပါရင်းနဲ့သူရဲ့တရားအဲ့ဒီတရားကိုဘုရားတရားလို့လှုပ်လိုက်တဲ့အခါတော့ကိုယ်လွှဲကုန်တော့အဲ့လွဲတာတယောက်တလီလွဲရလဲပေါ့ခုတနှစ်တလီဒလတလီလောက်ကနေလွဲရလဲပေါ့ဒီပေါ့2300ကျော်တောင်ကြာဒီပေါ့2300ကျော်ကြာအောင်ဒီတတိယပြင်ခါလာဒီရောက်ကိုပြန်ကြည့်ကြလိုက်အဲ့တော့ကြာပါအဲ့ဒီဟာတော့ပြင်နေနေမှမပြစ်ပဲကြတယ်အဲ့ဒါမင်းညှိုးကြတယ်ညှိုးရဲ့ညှိုးတဲ့သူကိုတွေ့ရတယ်ဒီကြောင့်ပြောလို့ဆိုတယ်ဘုရားတရားပြောခဲ့တာဗျာအဲ့လိုပြောခဲ့တဲ့ကြဟုတ်ဦးတန်တရားတော်ဘောလို့ပါအတော့ကရပါပေါ့နော်အဲ့ဒီအတော့ကအဲ့လိုပြောလိုက်တာတကယ်တော့အဲ့ဒီအတော့ကဒီလိုသတ်တော်လူတို့ဒီတို့ဆိုတာသူ့အကို99ယောက်ကိုတတ်ပြီးပါကိုအဲ့လိုသူချင်းချင်းဖြစ်တာကိုပြောတယ်ပေါ့နော်ဒါဆိုလူတို့ဒီရင်မြစ်ကိုပြောရမှာပေါ့နော်ဒီလူတို့ရင်မြစ်ကလည်းပဲသူကလိုက်တယ်ပေါ့နော်အဲ့တော့ဘုဒ္ဓသာမာဖြစ်တယ်ဒါလေးတယ်လို့ပြောရမှာပေါ့နော်အဲ့လိုနဲ့ဘာလို့လဲဒါကြီးကျိုးခဲ့တဲ့ပြီတော့သူ့တိတ်ကြောက်တာနေတာအကုန်လုံးကအဲ့ဒီအာသာဒီကနေ့ထိပြီလာတော့ဒီကနေ့ထိပြီလာဘုန်းကြီးတွေကသူတို့ရဲ့အကျောင်းကိုခုနအပိဓမ္မာကိုဖားပြီးပိဓမ္မာကိုဘီဘူးကိုပိဓမ္မာပြောတဲ့ဟာကိုလက်မခံဘူးလို့ပြောလို့ရှိရဲ့အဲ့ဒီဘုန်းကြီးကဒါကဲအဲ့ဒီမြင်ကသူ့လာပြောလိုက်ဒါပြောရဲ့အဲ့ဒီသူ့ကိုဒါရေးယူလိုက်တာအခုပြောလိုက်တာစင်ကစင်ကဒီကနေ့ထိရန်ကုန်ရဲ့ရှင်ပြည်ကလည်းသင်္ကန်းဆောင်တယ်သူတို့ဘာမှမပြချင်ပြင်ကလည်းပဲဒီခုနပို့လို့နေတယ်ဒီကပါတော့အဲဒါပြီးတော့လည်းအဲ့ဒီအာသာကိုသူတို့ဝိပိုက်ခါတယ်ပြရတော့ဝိပိုက်ခါလို့ပြုလို့တော့ဆောင်းဒုက္ခကြာဖြစ်တယ်ပါဗျာအဲကြောက်ကွာလို့ကြာလဲလို့ဆိုရဲပြည့်ပြည့်ပြီးရတာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့သူကယုံကြတော့အာတော့ဘယ်လိုမှကိုဘလောက်ပညာရှိရှိတခြားတော့အဲ့ဒီတိုင်းပဲကောင်းကြလေးတိုင်းလိုက်ပြီးတော့လာအဲ့တော့ဘွားကဒီရဲ့မိစ္ဆာတည်းကားတူပတ်တော့ဒီလိုကိုရတော့အဲ့လိုဒီလိုလိုဖြစ်တဲ့အတွက်သူကဒီဘလောက်မှန်တဲ့စကားပြောတယ်သိစရာလေတို့ဝင်တော့တော့အဲ့ကျွတ်တော့ဗာပြစ်တာကျွတ်တော့ရန်သားရရန်ရဲ့နောက်နဲ့ထောက်တာလေဆိုတော့တာရီတာပဲဆိုတော့ရန်မကြည့်တော့ဒီ400ကျေပါဘောစီရင်းနဲ့တောက်တီကိုကြောက်ဟုတ်ပြီလေကျေးဇူးပါเนาะအဲခုတွေ့တဲ့ကျွတ်တော့ဒီတာနဲ့ဒီတာနဲ့ဘယ်လိုပြည့်လဲဒီတာနဲ့နောက်ပါတဲ့ပုံစံတော့ဆက်ကြည့်ပါအကုန်လုံးကိုမြင်ရမှာရှိတယ်ဒီမှာတစ်ခုပဲပြည့်ပြီအပြီးတမှာလှုပ်လို့ထားလိုက်တာအထားတဲ့အကုန်လုံးကိုမကြည့်ကြတော့ဘူးသူ့လိုပုံရတော့တော့ကျွတ်တော့နေပြီးတော့ဒီအပြီးတမှာပြရတယ်ဘာမှမပုံပါပြပါတယ်ဆရာတကားပဲသာပုံပေါ့အပြီးတမှာပြန်ခေါ်တာပုံပြီးအဲ့လိုဖြစ်သွားတဲ့ခါကျတော့နောက်ကျတော့ပါပြောလို့ဒီမှာအဲ့ကတည်းကဆိုတာလာတယ်ကွာ။ဘယ်ကတော့ဘယ်အာကြီးပါပေါ့။ပြောမနေပါဘူး။တော့မယုံဘူးလေ။ယုံနေကြတယ်အဲ။သူကဟာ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 လေးကြီးပြတယ်ကွာ။ပြောတာကဟာလို့။အမသူပြောပါလေလို့။နောက်ကျလည်းသူကအဲ့ဒါကိုလုပ်လို့။အဲ့တော့ဘုရားတရားမို့ဘူးလို့။ဘုရားခြေနာဝါဒရဲ့တရားကိုယုံကြည်တာ။ဟုတ်ပါရက်ကြတော့တပ်လို့ဟောပါစံတော့အာဘုဟုချတော့တော့မရဘူးတကယ်တော့မိဓမ္မာပဲလို့ဟောတာပါတိကြတော့ဆိုလည်းသာသာပြေတယ်တကယ်ရှိတယ်သူလည်းမိဓမ္မာပဲဟောတာမိဓမ္မာနဲ့ဘယ်လိုအနေဟောဒီပြောခဲ့တော့ဘုဒ္ဓဒီမှာဆရာတော်ကပြောခဲ့တာဘုဒ္ဓဒီမှာဆရာတော်ကပါပါကြည်တာဘုဒ္ဓဒီမှာဆရာတော်ကရိယသိတာဆိုတိကောဘာတင်တာလဲမပါရရှိတယ်ကဲသမုဒိပစ္စတယ်ပရမထပစ္စတယ်ရှိတယ်မဟုတ်လို့ပြောတာဟုတ်ဟောအဲ့လိုဆိုတဲ့အခါကျတော့ဒီရတရားကိုတော့မသိအဲ့မသိဘူးလို့ဆိုတဲ့အခါကျတော့သွားတည်တော့ဘုဒ္ဓတိပတ်ဆိုတဲ့လက်သွားပြကြံကြီးရေးလိုက်ဟုတ်အဲ့လက်သွားပြကြံကြီးကို
ခါတဲ့နောက်လူကြီးဘယ်လိုပြောလဲဆိုတော့တိတ်ခေါင်းနဲ့ပြောတာလေဒီတန်းကြီးပေါ့ဆိုတော့ဒီတန်းကြီးကိုဘုန်းကြီးတော်ကဖားလို့ပြောဘုန်းကြီးတော်ကဟာခတ်နှစ်ထွက်တထွက်ထွက်တော့လိုက်ပါခတ်နှစ်ထွက်ကဘာလဲလို့ဆိုတော့တော့ထွက်တာဒီထွက်တော့ထွက်ရင်ထွက်ပဲထွက်ရင်ထွက်ပြီးတော့ကြောက်အဲ့လောက်လူလူတောင်ဘုန်းထွက်ကြတယ်ပေါ့ကဲတော့ထွက်ရင်ထွက်ပဲထွက်ရင်ထွက်တယ်ဒါတော့ခံဘူးတော့ကြောက်သူကဝူရနာပေါ့သူကဝူရနာနေတာသူတီလာကိုပဲတပါးကြီးကိုပဲတီလာကိုပဲတုံးကူပဲတီလာလည်းမာတာတပါးကြီးလည်းမာတာတီလာလည်းမာတာဟုတ်ကဲ့ဘယ်တော့တက်လို့သူ့ကိုအားတယ်ပြောတာတုံးလို့ကျုပ်ကကျတော့မေးချင်ပြန်ပြီပေါ့တော့ကဲဘယ်တော့တော်နေတယ်ဘယ်တော့တက်နေတဲ့ဘုန်းကြီးကိုဘုန်းကြီးနေတာပြောရမယ်ကွာအားတက်လို့ကျုပ်ကလူမှုအဖြစ်တက်တယ်လူမှုအဖြစ်တက်တယ်ကွာပါတက်တယ်တပါးကြီးဖွင့်တဲ့အခါတပါးကြီးဆိုတဲ့ခုံကြီးတပါးကြီးကိုတပါးကြီးပြားကိုအထုထုရှာပြင်ပါလေရလို့ကြောက်ပါတော့ဆင်မကြာပြင်းတဲ့အခါပါဘလောက်ထိသူတို့ကိုအဲ့ဒီခုံကြီးကိုအပ်ပါလေတဲ့တောက်ကိုပြောတယ်လို့ပြောတယ်ပြီးတော့ဟိုတဲ့အတူတရားနဲ့တဲ့ဖောက်ပြီးတော့ခုံချလိုက်တယ်ခုံညခုံချတယ်ပြီးခုံချတယ်ဆင်မခုံချသေးတော့ဘောတော့အဲ့လိုဖြစ်တော့ပေးသေးမှတော့သူမကြောက်ဘူးလို့ပြင်ပြဒီဘုန်းကြီးကိုတေးမှသူ့အသက်တေးမှတဲ့တောင်းမှဝူးယုံထားတယ်လို့ပြင်တော့အဲတရားကြီးကပါဟုတ်လို့လည်းတော့နောက်တစ်ပါးတော့ပြန်လို့ပြောဆိုဒီတော့အသက်မရှိနဲ့လို့ပြောတယ်အသက်ရှိရဲ့ကအသက်ရှိလည်းတေးမှပဲပေါ့လားဟုတ်ပါဘူးတဲ့တေးဖို့လာတာလားတရားရကျင်ဖို့လာတာလားလို့ပြင်တော့တရားရကျင်လို့လာတာသူဒီပါတရားရှိတယ်ကိုယ်ကိုတရားပြလို့ပြင်ကိုလည်းတရားရပါလို့တရားရကျင်လို့လာတာပေါ့တရားရကျင်လို့လာတာဟိုအသက်မရှူနဲ့ဆိုပြေးပါပေါ့အသက်မရှူရင်တရားမယ်ဆိုမသိဘူးလားပေါ့နော်ကဲအဲ့လိုမျိုးတွေနဲ့ကြွရတာကကြည့်ပြီးတော့အားတာနားတယ်အဲ့လိုနားပေါ့ဗျာအဲ့လိုမျိုးတွေပုံနေအများကြီးတစ်ခုမှကမားတယ်ဗျာတစ်ခုတိုင်းတစ်ခုတိုင်းပါလာကြနော်တစ်ခုတိုင်းတစ်ခုတိုင်းပါတယ်ဆိုတာဘယ်တစ်ခုကိုအမှုခင်ဗျားတို့ထုတ်ပြောတယ်ဘုန်းကြီးတော်အားလေတော့ညိုနေတယ်နည်းနည်းနဲ့ဘာဖြစ်ပါလဲတော့နှစ်6ထက်နှစ်6ထက်နေရာဒီနေ့တော့ပုံမလေးတယောက်ကသူ့ရောက်ခမနဲ့ဖြေထုတ်ပြီးသလားအဲ့သူမျိုးတွေတက်ပြီသူသွန်းလာတယ်လမ်းမှာသူ့တွေ့တဲ့အခါကျတော့ပုံမလေးလည်းပြုံးပြုံးနေနှုတ်ဆက်တာပေါ့ဗျာအဲသွားလေးတော့ပေါ်သွားတော့ပြုံးတာပေါ့အဲအဲ့လည်းသွားလေးချောင်းလာခဲ့တော်လည်းနောက်ကြတော့သာသူကောင်မလေးရဲ့ယောက်သားလည်းပဲအာငါမင်းမတော့သူ့ယောက်ျားသားခါပြီးတော့အဲလူတွေကနေဖွဲ့လာတယ်။ပြန်မှာလမ်းမှာကောင်မလေးတယောက်ကတွေ့လိုက်ကပြားလို့အဲ့ဒီဘုန်းကြီးကိုပြေးတော့ဆိုတော့ကောင်မလေးကိုတွေ့လိုက်ပေါ့ကွာပြီးတော့ဒါတွေ့လိုက်လို့ကယူးသူကြီးတွေ့တယ်ဆိုတော့ယူးသူကြီးကဘာများဆိုတော့တွားတယ်သွားပြန်တော့သွားရတော့ယူတွေပဲဟုတ်လားအဲကင်းစီးတော့ဒါလည်းပန်လို့လာရတော့ဘယ်လိုမှမမှန်တဲ့ဟာပဲဒါပြောလို့ဆိုရင်တော့ကျတော့လူမှုအဖြစ်တွေနဲ့ကြည့်တာလူမှားတာမှန်တာဟုတ်လူမှုအဖြစ်တွေနဲ့ကြည့်တာဆိုတော့ဒီလိုပြောတာဘယ်မှန်မှာတော့ပေါ့နော်ကဲအဲ့ဒီဘုန်းကြီးကပဲအဲသူအဲ့ဒီမျိုးကအကြီးကြီးလုပ်တဲ့သူကသူ့ကြည့်ဖွင့်တာပေါ့သူ့ရဲ့ဒီနေနေတဲ့နန်းတော်ပေါ့ကတော့အဲ့ဒါပြင်းတဲ့အခါကဘုန်းကြီးကမသွားဘူး။ဘုန်းကြီးကမသွားတဲ့ခါကျတော့ညလည်းသူ့ကဘူကြတာပေါ့နော်။အကလေးတွေကဘူလာရည်လားလို့ပြောတယ်ခါကျ။ဟုတ်တယ်အဲ့ဒါဘုန်းကြီးကြောင့်ဘူတာလေ။အဲ့ငါးတပါးဘာထိုင်လို့လဲဆိုဘုန်းကြီးကိုပြင်တာမလားလို့အဲ့ရှင်ပြားတိကျအကလေးတွေရဲ့သူ့ကိုအဲ့ဒါသိပိထားတယ်ပေါ့။ဒါနဲ့အဲ့လိုပြင်လို့ငါသွားပါပဲ။ဘာသူသွားတယ်ဗျာနော်အဲ့ရှင်ပြင်းရင်ပြင်းပြင်းကသူ့ကိုချက်ခိုးတယ်။အဲ့ချက်ခိုးတော့တွေ့လဲသာဓုမဟာယာသားပေါ့။အဲ့ခါတော့အနေရောအဲ့ဒီပြင်ပြီးကောင်းပါလားဗျာလို့ပြောလိုက်တဲ့ပုံပေါ့။နောက်မင်းရရတဲ့ခါကျပေါ့။ဓာတုမာယာသာတယ်။ဒီကအပေါ်ညပြောတာ။ဒါမာယာသာမှမဟုတ်ပဲဒီမိကြီးပဲဟာပေါ့နော်။အာ။ဒါပါသူ့ယောက်ျားလားမိန်းမလားငါမကွဲဘူးလို့ပြောတယ်။ကဲယောက်ျားလားပဲကိုယ့်ရွှေခိုးတဲ့သူတောင်ယောက်ျားရွှေခိုးလားမိန်းမရွှေခိုးလားမကြည့်ဘူးလေဗျာလက်ပဲကြည့်ရတယ်။ကျန်တဲ့ယောက်ျားရဲ့လက်ကလည်းလက်ပဲမိန်းမရဲ့လက်ကလည်းလက်ပဲလို့ပြောတော့အခုတော့ဘာသာစကြီးတည်းပြည့်နေပေါ့ကဲဘလောက်များအားရမယ်လဲဒီဘုန်းကြီးကနော်ကဲသူတို့ကတော့သူ့ရဲ့ရေးထားတဲ့ဟာလေအပြားရေးထားတဲ့ဟာတခုနဲ့လို့ထုတ်ပြတာပါဗျာဒါစားတဲ့ပေတဲ့တတ်မှပြောနေတာမဟုတ်ဘူးဟုတ်ပါဟုတ်ပါ
ယုတ်တိနဲ့ကိုပြပါတယ်ကြည့်ရတာတော့တကယ်ယုတ်တိကိုကြိုက်ဘူးလို့မှန်ဘူးလို့ပြောအဲ့လိုဆိုတော့ဘုဒ္ဓဘာသာပဲလဲဆိုတာမျိုးကြီးอ่ะသူကရေးပြီးသားတယ်ရေးပြီးသားတော့ကျောက်သားဟုတ်ကိုတခါလဲသူ့ရဲ့ဆရာကိုကတ်လိုက်တာဒီသားကသူ့ရဲ့ရေးထားတော့ဒါလို့ပါရင်ပြင်မို့ရတဲ့ဆရာတော်တို့မှာလည်းတော့ရှိပါမယ်ပေါ့အဲ့လိုပြင်နိုင်မို့ရတဲ့သူတို့ကြိုက်တာအာအဲ့ဒီကဖုန်ရဲ့ပြင်ကကြံပေးဖတ်ပြီးပါပြီပေါ့အာဘုရားကဘာမှမပြောပါလားပြင်လည်းမပြင်ပါလားအဲ့သားဟုတ်ကိုကျတော့ရှင်ကျင်နေပြီးတော့တဲ့ပဲဖြစ်တယ်ကုပိနာသူတိုင်းဆိုင်ပေါ့လားအဲ့ဒါတိုင်းဆိုင်ပြီးသွားဖို့အောင်ပါပေါ့သူကတော့ဇာလဲရေးတတ်တယ်ဇာလဲတတ်တယ်ဆိုတော့ဘူဘူတန်လိုက်တယ်သွားဖို့ကြတာအဲ့တော့အစ်စ်သွားဖို့ပြီးတော့ဇလင်းကားရရှိတဲ့ခါကျသွားလို့ကဘာလို့ဖြစ်တဲ့ခါကျအာဒီစာကိုငါဝေဖန်ရအောင်ဟာဒီစာရဲ့အဝေဖန်ထားတဲ့စာအုပ်တော်သူကပြည့်ချုံဖတ်ဘူးတာမဟုတ်ဘူးလို့ပြောအဲ့ဒါသူမွေးပါနိုင်ပါဦးလို့ပြောလိုက်တာဗျာနော်ပြီးရဲ့ခါကျတော့ချင်းစနေရပြန်တာကြောင်းအတဘာကြာဒီဘာလေးဟာကြခါကြပြီးရဲ့ကျတော့တိတ်ဆရာတော်အဲ့လိုက်ကတ်လိုက်ဗျာဆရာတော်လည်းဖတ်ဆရာတော်ဖတ်ပြောဒါနဲ့သူတပည့်တယောက်ကကျွေးတဲ့တဲ့တော့ဆိုလိုက်တာကဲဒါတကယ်လို့ဘာလဲလေမင်းဆရာကြီးသွားပြီးတင်လာမဆာကိုသူဖတ်ရတာဟာဘယ်လိုကပါတော့ဆိုတော့သူတွေတန်ခါတထောင်တို့ရဲ့ဆရာတော်ပဲဗျာသူ့ကြီးကဲအဲ့လိုပဲသွားပြီးတော့အဲ့ဒီဘုတ်ကက်ကိုတွက်လိုက်တော့ဗျာအဲ့အဲ့ဒါဘုရားဟုတ်ကတာကိုအထောက်တဲ့လို့ထပ်ပြီးပြောလို့သာတာပါတော်တော်ဘုရားဘုရားမနေဆိုတာတော့ဟာတကယ်တက်တယ်လို့ပါမှာပေါ့ပြောတယ်အဲ့တကယ်တက်တယ်လို့ကတူလားတကယ်တက်တယ်လို့ကကျုပ်လားအဲ့တူရဲ့ကျုပ်ရဲ့လည်းမခွဲဘူးဗျာတူကဲအဲ့လိုပဲပြောတယ်ဗျာအဲ့နောက်ကြပါတဲ့ဒါပထမဆုံးကတ်လိုက်တဲ့ကျုပ်ဆရာအံလျာပိဒါဘာရကကုလိုပါတော့အဲ့ဒါဘာပါတန်ခါကိုဒီရိုက်ရတယ်ပုံပေါ့အဲ့ဘုရားသူ့ရဲ့တပည့်တွေကိုဩဝါဒပေးမလို့လုပ်တဲ့ခါကြတော့အဲညာသားတို့ဟာလို့ပြောတယ်အဲကျုပ်ပေါ့နော်ညာသားတို့ဟာရဲတယ်ကွာရဲတယ်ညာသားတို့ကရဲတယ်ဒါကိုပြောသေးပြန်နော်အဲ့တော့ကျုပ်ကတော့ရဲတဲ့သူပဲဗျာပေါ်ဘူးလို့တခုမှမပြောဘူးဟုတ်တယ်လို့လဲတခုမှဒါမချိမအောင်ပါတယ်။ကဲရဲတယ်ရဲလို့လောက်တာလို့ပဲသွားကြည့်တော့အချက်ပြလိုက်တယ်ပြရတယ်။အဲ့တော့ဒီလောက်ထိတ်တန်းကြတဲ့ဘုံကြီးကြီးတွေကတော့ပါ။အာမအပြစ်နာစားပြီးတော့လုံးလေးတော့မပြောနိုင်ဘူးလို့ပြောခဲ့ကြတော့ဟာမတို့ဟာဘယ်သူမှမပြင်နိုင်ဘူးခါ့။မတို့ပြင်တဲ့ဟိုဘုံကြီးရဲ့ဟာရကတော့အပြက်ကြီးတွေပဲ။ဒါချီချားတယ်အဲ့ဒီအပြည့်ကြီးတွေပဲသူကလောတယ်သိပ္ပံကြီးကလားပြကြပေးကြတာလားဟုတ်ပါဘူးအဲ့လိုဖြစ်တယ်ဗျအဲ့တော့တော့ခုကိမှာဘယ်လောက်အရသာတတ်ပါတယ်ဘယ်လောက်တရားတတ်ပါတယ်ဆိုတဲ့ကြည့်ရအားရှင်းဘဝနောက်ဘဝသာပါနေလို့ရတော့ပြည့်ကြီးတွေလည်းအကြံတော့လို့သူပြောကြတယ်နော်အဲ့ဒီညာချက်တရားတို့ကလည်းတိုင်းကျင်တာပဲတို့ပြလည်းတိုင်းကျင်တာပဲတို့ဖိုးတွေတို့ဖွားတွေလည်းတိုင်းကျင်တာပဲအဲ့ဒီတဲ့အခုရောဖွားတွေရောဓာတ်ရောသဘာတွေအဲ့ဒါကြီးလည်းပြက်တယ်ရောအဲ့ဒါလို့ပြောကြတယ်အဲ့ဒီအပြတ်တည်ဆိုတဲ့ဟာလို့ဟာခုဒီဘုန်းကြီးပြောတဲ့စကားကြာဒါတက်တည်တက်တာဒီခါရဲဒုလင်းစင်းကနိုင်လာပါပြီပေါ့နော်အဲ့လိုဆိုရင်တော့အဲ့ရှိဝနောက်ဝသာတော့ဒုတိယမလာတဲ့တော့ပယ်ပါပေါ့အမပယ်ဘာဖြစ်မှာမပယ်မိစ္ဆာတိတိဖြစ်နေတာမိစ္ဆာတိတိဖြစ်ဘာဖြစ်မှာတရားဘယ်လိုမှမသိနိုင်ဘူးတရားဘယ်လိုမှမသိတဲ့အနည်း2300လောက်ရှိနေပြီဖြစ်တယ်ကလာတင်ပါဘယ်လိုကတရားအတိနဲ့ရေးချွတ်ထားတာတမုတ်ဝံရှိဘူးလားတမုတ်ဝံတောင်းဝံရှိပြန်နော်အဲ့လိုမရှိအောင်ထောက်ကြည့်ရင်တော့ဟောတကယ်တော့တရားတော့မသိကြဘူးဟာတော့ယတိကုသာဒီရှိဘဝနောက်ဘဝနဲ့တော့ပဲဖြစ်ပါလို့အဲ့မိစ္ဆာတိတိရှိတယ်ဘယ်လိုမှမသိနိုင်ဘူးဒါဖြင့်တရားမသိကြဘူးလို့ဘာဖြစ်လဲတရားမသိလို့ယတိကြတာဟောတော့ဟိုမိဘနဲ့တာသမီးလည်းဖြစ်ထားတယ်တာသမီးကြည့်ရင်လည်းဖြစ်တာပဲဟုတ်ပါတော့အဲ့လိုပဲဒါကိုယ့်အိမ်နဲ့ဟိုအိမ်နဲ့ရဖြစ်တာပဲကိုယ့်ရွာနဲ့ဟိုရွာလည်းရဖြစ်တာပဲကိုယ့်နိုင်ငံနဲ့ဟိုနိုင်ငံလည်းရဖြစ်တာပဲဒီကမ္ဘာလုံးကရမဖြစ်တဲ့ဟာလေရှိကုန်ရှိဘူး